ယုတ်ချင်းစင်နဲ့အမွာကိုရှိနေသေးတဲ့အမင်းသမီးပက်ရှင်ဟင်2024ခုနှစ်မကြသေးခင်တုန်းကနာမည်ကြီးသွားခဲ့တဲ့ဒေါက်တာစလမ်မြေအမင်းသမီးဆိုရင်လည်းမမှားပါဘူးရှင်။သူမက2001ခုနှစ်ကတည်းကအနုပညာလုပ်နေတာဖြစ်ပြီးအခုဆိုရင်တော့အသက်34နှစ်ထဲရောက်လို့နေပါပြီ။2009ခုနှစ်မှာတော့ Your Beautiful Series နဲ့ပြန်ကမ်ဘက်လာခဲ့ပြီး2013ခုနှစ်မှာ The Hair ဆိုတဲ့ Series နဲ့အောင်မြင်ဆုံးဖြစ်ခဲ့ရတာဖြစ်ပါတယ်။အဲ့နောက်မှာအောင်မြင်မှုတွေကိုအရှိန်မပြတ်ဆက်လက်ထိန်းသိမ်းခဲ့တာဖြစ်ပြီးတော့2016ခုနှစ်မှာဒေါက်တာဆရစ် series နဲ့တည်သက်တဲ့ဆရာဝန်မလေးနေရာကနေအကောင်ဆုံးပုံဖော်တရုပ်ဆောင်နိုင်ခဲ့တာဖြစ်ပါတယ်။2020ခုနှစ်မှာတော့ဆရာဝန်ဇယုတ်တွေနဲ့မတူတဲ့ခက်ကြမ်းကြမ်းပုံစံဖြစ်တဲ့ Alive ဆိုတဲ့ zombie ကားထဲမှာအမိုက်ဆုံးပုံစံပြသခဲ့ပြီး Asia တခွင်ဝဝက်ကွဲအောင်မြင်ခဲ့တာဖြစ်ပါတယ်။အခု2024ခုနှစ်မှာလည်းသူမရဲ့ comeback ကိုသူမလုပ်နေကြအပိုင်နိုင်ဆုံးဆရာဝန်ဇယုတ်နဲ့အကောင်ဆုံးတရုပ်ဆောင်နိုင်ခဲ့တာကြောင့်ဒေါက်တာ Slam Salon တွေကလည်းလူတိုင်းလူကြိုက်ပြီးတော့ပေါက်များသွားခဲ့ဖြစ်ပါရယ်မင်းသမီးပက်ရှင်ဟေရမီသားစုကမျိုးဆက်50ကြာဘာသာရေးကိုင်းဆိုင်တဲ့ခရီးရန်တွေဖြစ်ပါရယ်တဲ့ရှင်ဒါအပြင်ပက်ရှင်ဝန်လို့ခေါ်တဲ့သူမရဲ့အကွာအမွာကိုကိုလည်းရှိနေလို့နေပါရယ်သူမရဲ့အကိုဖြစ်သူကလည်းအနုပညာဝါသနာပါသူဖြစ်ပြီးသချင်းရဲ့အလုပ်ပြင်ဂီတပညာရှင်တယောက်လည်းဖြစ်ပါသေးတယ်2022ခုနှစ်မှာတော့ရိုးရိုးတာမဲချစ်သူကမာလီနဲ့လက်ထပ်ခဲ့ကြပြီးပျော်ရွှင်စရာမီသားစုဘဝကိုဖျက်ဆီးနေကြတာဖြစ်ပါရယ်အခုလိုနာမည်ကြီးမင်းသမီးတယောက်မှာရုပ်ချင်းစင်တဲ့အကိုပိုင်ဆိုင်ထားခြင်းကစိတ်ဝင်စားစရာကောင်းပြီးပရိသတ်တွေရဲ့အာယုံဆိုင်ခြင်းကိုခံနေခဲ့ရတာပဲဖြစ်ပါရယ်ရှင်